အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်ပြမယ့်ဟင်းလေးကတော့မိုးကစုံကြော်လေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျမတို့စားအရင်ထည့်ပါတယ်နော်ဒါဆိုကစုံရွက်ကိုစိမ်းအောင်စားအရင်ထည့်ကြော်ရပါတယ်ရှင်ပြီးရင်တော့ကျမစိတ်ထားတဲ့ကြက်သွန်ပြူလေးတွေထည့်ပါတယ်ရှင်ကြက်သွန်ပြူအနှံလေးမှုေးပြီးတော့နည်းနည်းလေးရဲလာတဲ့အထိကြော်ပေးရပါမယ်ရှင်ပြီးရင်တော့ကျမကစုံရွက်ထည့်ပါမယ်ရှင်ကစုံရွက်ကလေးတွေကိုကျမဟိုဘက်ဒီဘက်လှိမ့်ပေးပါမယ်လိမ့်ပြီးတော့နည်းနည်းလေးနွန်းတဲ့အထိပေါ့နော်ကြော်ပေးရပါမယ်ရှင်မှုမထည့်ရသေးပါဘူးနော်နောက်ကျမှထည့်ရပါမယ်ဟုတ်ကဲ့ပြီးရင်တော့ကျမအရသာအတွက်အချိုးမှုတ်ထည့်ပါတယ်ရှင်ပြီးရင်တော့နှံ့အောင်လို့ဟိုဘက်ဒီဘက်လေးမှုေးပေးရပါမယ်ရှင်ဟိုတချို့ကြတော့လည်းကစုံရွက်ကိုနည်းနည်းစိမ့်စိမ့်လေးချရဲပေါ့နော်ကျမတော့နည်းနည်းနူးတာလေးကိုကြိုက်တဲ့အတွက်နည်းနည်းနူးအောင်တည်ပါတယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျမမှုထည့်ပါမယ်ရှင်မှုတော့ကစုံရွက်တော်တော်လေးနုံးမှထည့်ရပါမယ်နော်ဟုတ်ကဲ့ပြီးရင်တော့ကျမတို့ဟိုဘက်ဒီဘက်လေးလှန်ပြီးတော့မှုနဲ့ကစုံနဲ့ကြော်ပေးရပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့ကျမအရသာလေးမြည်ကြည့်ပါမယ်နော်အရသာနည်းနည်းလိုတဲ့အတွက်ကျမစားလေးနည်းနည်းထည့်ပါတယ်ရှင်ပြီးရင်တော့နှံ့အောင်ဟိုဘက်ဒီဘက်မှုေးပေးရပါမယ်ရှင်စိမ့်စိမ့်လေးကြိုက်ရင်တော့ပေါ့နော်စိမ့်စိမ့်လေးချဖို့ကျမတော့နည်းနည်းနူးတာကြိုက်တဲ့အတွက်နည်းနည်းလေးနူးအောင်တည်ပါတယ်ရှင်အခုဆိုရင်တော့အရသာကောင်းမွန်နဲ့မိုးကစုံကြော်ဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်